မင်္ဂလာပါနီမင်္ဂလာပါဟုတ်ကဲ့တားနာမည်ကတော့ဆိုင်မင်းလို့ခေါ်ပါတယ်ဗျအနည်းနာမည်လေးလည်းမိတ်ဆက်ပြပါအောင်အနည်းနာမည်ကတော့ဒေါ်အေးမျိုးလို့ခေါ်ပါတယ်ဟုတ်ကဲ့အနည်းအသက်လေးရောသိလို့ရမလားဗျအသက်က52နှစ်ပါဟုတ်ဒါဆိုအနည်းဘယ်နားလေးမှာနေရလဲရန်ကုန်မှာပဲနေပါတယ်ရန်ကုန်မှာမနေရနော်ဟုတ်ကဲ့ပါတားလို့ဒီဝါကီရောဘယ်လိုမျိုးစားပြီးသိခဲ့ရလဲအဲ့နာမိတ်ဆွေတွေကဝါကီဆက်ကိုမြဲသွားသုံးကြတယ်အဲ့တော့အန်တီမှလည်းကျမရဲ့အနေချက်ရှိရတယ်ဝါကီဆက်လေးကိုလာသုံးကြည့်တယ်သုံးကြည့်တဲ့အချိန်မှာတပတ်ကျော်တဲ့အချိန်မှာတော်တော်လေးသိတာအဲ့ဒါအနီတားတို့ဒီဝါကီကိုမလာခင်တုန်းကလေအနီမှာဘယ်လိုမျိုးကျမရံနေကြလဲရှိရဆိုတော့ပြပြပြပါအောင်ဗျအနီမှာကျမရဲ့အနေစကသွေးတို့လည်းရှိတယ်မျက်လုံးမှလည်းတိမ်ဖြစ်နေတယ်ဒါဆိုအနီတားတို့ဒီဝါကီလာပြီးတော့ဗနဲရဲလောက်နေတော့အနီရဲ့ကျမရဲ့တွေ့ခဲ့သွားလဲဆိုတော့ပြပြပြပါအောင်ဗျဒီဆက်လေးကိုသုံးပြီးတော့တပတ်လောက်ကြာတဲ့အချိန်မှာသွေးတို့တွေလုံးဝတက်တာသွားပြီတလားကြော်ကြော်တဲ့အချိန်မှာသွေးတို့လုံးဝမရှိတော့ဘူးဆေးပါဖြစ်လိုက်ကြတယ်ဟောဒါဆိုအနီမှာတခြားကျမရံနေကြလေရောတက်တာပါလားရှိသေးလားရှိသေးတယ်မျက်စိတိမ်ဖြစ်နေတာဆရာဝန်နဲ့ဖွဲ့ဖို့ရချင်းပြပြွားပြီဒါမှဒီဆက်ကိုသုံးပြီးတဲ့အချိန်မှာရချင်းဆေးတဲ့အချိန်မှာခွဲစရာမလိုလုံးဝတက်တာပါခွဲစရာမလိုပေါ့ဟောဒါဆိုမိကူကျမ်းမာရီအားလုံးဒီပါကောင်းသွားပြီပေါ့အားလုံးဒီပါကောင်းသွားပါပြီမိကူကျမ်းမာရီအားလုံးကောင်းသွားတယ်လို့ပေါ့နော်အဲဒီမှာအခုကြည်နေတဲ့မိသားစုမိတ်ဆွေတွေအားလုံးကိုလည်းဝါကီကိုလာခဲ့ပြီလို့ဖိတ်ခေါ်ပေးပါဦးကျမ်းမာရီအားနဲ့ရှိတဲ့လူတွေအကောင်းလုံးဒီဝါကီဆက်လေးကိုလာထိုင်ပါလို့ဖိတ်ခေါ်ချင်ပါတယ်ရှင်ဝါကီ happy and happy ကျွန်တော်ကြီးကစားရ